YBS Bus ကရင်စည်းကကိုနိုင်ငံတကာမှာကျင့်သုံးနေတဲ့နောက်ဆုံးအစည်းအမြင်ကတ်စနစ်နဲ့အခုနှစ်အတွင်းလှုပ်ဆောင်သွားမယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကပြောပါရတယ်။ဒီသတင်းကိုစုမှုအောင်ကပြပို့ထားပါရရှင်။ရန်ကုန်မြို့မှာအရင်မတ်တာစနစ်ကနေရန်ကုန်ဘတ်ကားဝင်ဆောင်မှု YBS စနစ်ကိုပြောင်းလဲလိုက်တဲ့နောက်ပိုင်းမှာစပယ်ယာကနေငွေကောက်ခံတာမျိုးမလုပ်တော့ဘဲငွေဘုံးစနစ်နဲ့ထပ်ဝင်ဖို့ပြီးခဲ့တဲ့နှစ်ဇူလိုင်လမှာပြောင်းလဲခဲ့ပါတယ်။အဲ့ဒီစနစ်ကြောင့်ငွေအကျွေးရှားပါမှုတွေဖြစ်ပေါ်ခဲ့တာကြောင့်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်က2018ခုနှစ်အတွင်းကစနစ်ကောင်တက်ပေါ်သွားမယ်လို့ဇန်နဝါရီလ16ရက်နေ့ကစကိုင်းစတာဟိုတယ်မှာပြုလုပ်တဲ့ YBA တနည်းပြည့်ခန်းနာမှာပြောဆိုလိုက်တာပါကစနစ်ကိုကျွန်တော်တို့ဆောင်ရွက်มาဖြစ်ပါတယ်ကစနစ်ဟာကတ်တိုင်းကတ်တိုင်းဘာစကားစီးလို့ရနိုင်ဖို့အတွက်ကျွန်တော်တို့ကြိုးပမ်းသွားมาဖြစ်ပါတယ်ဒီအစ်စ်ဟာနိုင်ငံတကာမှာကျင့်သုံးနေမှုတဲမှာနောက်ဆုံးအစ်စ်ဖြစ်ပါတယ်ဒီနေ့တနည်းပြည့်ခန်းနာမှာတော့ရန်ကုန်တိုင်းကြီးဝန်ကြီးချုပ်ကနေပြီးတော့ကစနစ်ကိုစတင်လုပ်သွားမယ်လို့ပြောဆိုသားပါတယ်အားနဲ့ပတ်သက်ပြီးတော့တနေ့အတွင်းမှာကျွန်တော်ဒီ YBS စီးရဲ့ခီးစက်တွေအနေနဲ့ဘာတွေခက်ခဲရှိလဲဆိုတာကျွန်တော်တို့မြင်ပြသွားမှာဖြစ်ပါတယ်ခင်ဗျာဒီနေ့ပဲမကျလို့ပါဟောအမှန်ဆုံးလည်းကိုတက်သွားပါလိမ့်ဟုတ်ပဲညွှန်နေလားဟောကျွန်တော်တော်ဝင်မျိုးနဲ့ဆရာမျိုးနဲ့ဒီမှာဒီနေ့ဟာဆိုရင် YBS တနေ့ပြည့်ပြီပေါ့နော်အဲ့ပုံမှာညီတို့ဆိုနေတဲ့ဘာတွေပြောင်းလဲမှုတွေရှိလဲဘာတွေခက်ခဲရှိလဲဟုတ်ပါဘူးဟုတ်တော့ဟိုတောင်းလဲသွားတော့စတော်ကပါတောင်းလဲသွားဟိုအရင်တော့လိုလိုအရင်ကလိုတော့ဟိုကားတိုးချက်စီးရတာလိုတော့တင်းချီရောဟုတ်ပါပါဒီလိုပဲသွားလာပြီကအဲ့ပုံမှာနောက်ပြီးတော့ခက်ခဲပါရှိတယ်ဘာလို့ပေါ့ဟုတ်ခက်ခဲတော့ဒီလိုအချိန်တော့ချားပါခက်ခဲတော့ရှိတော့တာဒီမှာတို့ချင်းအတွေ့အကြုံပါတော့ရင်းတော့အချိန်တော့လည်းမဖြစ်ဘူး။တော့ကွာကိုအချိန်ထောင်လာအချိန်မရှိခါကျခက်ခဲဖြစ်တာ။ကတ်စနစ်ကိုလုံဆောင်မှု AZKC ကုမ္ပဏီကတင်တာအောင်မြင်တာပြီး YB ရဲ့ကားတွေမှာငွေပေးချေဖို့အတွက်ကတ်တွေကိုဗန်တိုင်းဗန်တိုင်းနဲ့ချိတ်ဆက်ပေးချေလို့ရမှာဖြစ်တယ်လို့ယူပါတယ်။အဲ့ဒီကတ်စနစ်ဟာဗန်စနစ်ကိုလူလူရမှာလဲလန်းမိစေဖို့လုံဆောင်တာဖြစ်ပြီးအဲ့ဒီကတ်တွေကတစ်စင်ငွေပေးချေတာတွေလုံနိုင်အောင်လဲစီစဉ်ထားပါတယ်။ရန်ကုန်တိုင်းအစိုးရကလည်းအရင်မတ်တာစနစ်မှာပြေးဆွဲနေတဲ့ရင်လိုင်းမောင်း300ကျော်တဲ့ကရင်စည်းရဲ့300ကျော်ကို YBA ဖြစ်ပြောင်းလဲလိုက်ပြီးရင်လိုင်းမောင်း80လောက်နဲ့စတင်ပြေးဆွဲခဲ့တာပါလက်ရှိမှာ YBA ကုမ္ပဏီနဲ့ဆက်နှစ်ခုရှိနေပြီးရင်လိုင်းမောင်း90ကျော်နဲ့ရင်စည်းရဲ့9300ရှိတယ်လို့ရန်ကုန်တိုင်းဒေသကြီးတိုက်ပို့ဆောင်ရေးကြီးကြပ်ကုကဲမှုအာဏာပိုင်အဖွဲ့ WRTA ကပြောပါတယ်ကျွန်တော်ကစုမှုပါ